နဲ့ထိုးရမယ်အင်းကြီးလဲရမယ်ရပြီရောက်ပဲထိုးရမယ်ငါနဲ့နောက်သွားရမယ်နောက်ကျနေပြီဩရှေ့ကောင်တက်ရပြီကျွန်အင်ကိုသွားမယ်မမရဒီနေ့ကဟွာသိပ္ပံဖြေရမှာပဲရပြီဒီခါမဟဲ့အနော်ဆန်ကြတယ်မကောက်ခေါ်လိုက်တော့မယ်ဟာအနာရောက်နေပြီလားအေးဟုတ်တယ်လာတော့မယ်အဲ့ဒါဒီနေ့သိပ္ပံဖြေရမှာလည်းတူတယ်အော်တိုက်တော့ပါပဲတော်ပြီရပြီဒီနားမှာရတယ်သူမောင်လိုက်ချင်တယ်ရပြီတကယ်ရောက်ပြီဟာနည်းနည်းရောက်ပြီခိုင်းတော့အဲ့ဒါလာပြီပဲအားလုံးပဲဆရာရောက်ပြီနော်ဟာဆရာစောကြီးရောက်ပါလားအဲ့တော့ကလေးရဲ့လွယ်တွေကိုဆရာစစ်မယ်နော်ဟုတ်ကဲ့ပါဟာဆရာကလည်းလွယ်တွေကိုစစ်နေပြီအဲ့နော်ဟုတ်ကဲ့ဆရာသမီးတို့ရဲ့ဆရာစစ်မယ်နော်ဟုတ်ကဲ့ဟုတ်ပြီနော်သမီးတို့ရဲ့လည်းရှင်းတယ်ဆရာပြည့်လွယ်လေးရောဟုတ်ကဲ့ဆရာဒီမှာပါဟုတ်ပြီနော်သားလွယ်လည်းရှင်းတယ်ဟုတ်ပြီဆရာမိကိုထားတဲ့လိုက်ဝေးပါမယ်ဟုတ်ပြီမိကိုထားတဲ့ကောင်းဝေးဝိုင်းဆိုနမဲတက်ပါမယ်ဆာမွေးတော့9နိုင်ဆိုင်ဒီမှာဖြေရမယ်နော်တက်မယ်ဟုတ်ပြီနမဲတက်ထားကြမယ်10နာရီ40ကြာမှဖြည့်တင်ပြီးပြည့်မယ်နော်အဲ့တော့ဟိုက9နာရီ10မိနစ်ကြာမှစဖြည့်ရပါမယ်ဟုတ်ပြီနော်အဲ့ဒါဆိုရင်9နာရီ10မိနစ်လည်းပြည့်ပြီဆိုတော့ဖြည့်လို့ရပါပြီဟုတ်ကဲ့ပါမိကတော့ပုံ50ပါပဲနော်သိချဖြည့်ပါတရားအားလုံးအောင်မယ်လို့ထင်တယ်နော်သိချဖြည့်မယ်မိကုန်းဖတ်မယ်ဟုတ်ပြီနော်ဆရာကအကောင်လုံးကိုစောင့်ကြည့်နေမယ်နော်သိချဖြည့်ကြမယ်မိကုန်းတွေကိုနားလဲအောင်ဖတ်မယ်လောလောလောနဲ့ပြီးချင်တော့နဲ့အများမဖြည့်ပါနဲ့ဖြည့်ဆိုတဲ့ဂျာဤတိပဲတက်မှာတော့ရယ်တနာဤတိပဲတက်တော့ရယ်နော်နားတနာဤတိပဲဟောအခု24ကိုရောက်သွားပြီရဲ့မြန်နေဒီခောက်ရှည်နေတာငါတော့39ကိုရောက်ပြီဒါပဲ40ကိုရောက်ပြီနောက်10ဖို့ပဲလိုရတယ်သိပ္ပံရမ်းဆိုတော့943ကိုရောက်ပြီ45ကိုရောက်ပြီဟဲ့ဒါပဲ40နဲ့မှအခု9ကိုရောက်ပြီ50ရောက်တော့မယ်ဒါပဲအပုံ50မြောက်ကိုရောက်ပြီငါတော့အပြီးသွားလို့စစ်တာခောက်ခါရှိပြီနမဲရစစ်ပြီခုံနမဲတည်းလည်းစစ်ပြီတော်ပြီနော်ချိန်ပြည့်ပြီအကုန်လုံးဖြစ်ဆိုရရပ်ပါမယ်ဟုတ်ကဲ့ပါဟုတ်ပြီအဲ့တော့မိကိုစားကြည့်ဆရာကိုလာပေးပါမယ်နော်ဟုတ်ကဲ့ပါဆရာဆရာဒီမှာပါကျွန်တော်ဆာရက်အေးဟုတ်ပြီဆရာဒီမှာပါကျွန်တော်ဆာရက်ဆရာဒီမှာပါသမီးဆာရက်ဆရာဒီမှာသမီးဆာရက်အေးဟုတ်ပြီအကုန်လုံးဆရာကိုဆာရက်တွေပေးပြီးကြောက်ပြီဆိုတော့အိမ်ပြန်လို့ရပါပြီနော်ဟုတ်ကဲ့ပါဆရာအော်အဲ့ဒါငါတို့ကလွယ်တွေထားယူလာလို့ရရဟာသွားမယ်လွယ်ပြန်သွားယူမယ်အော်ဆရာဘာလုပ်နေရလဲမပြန်သေးဘူးလားအော်မပြန်သေးပါဘူးမိကုန်းဆာရက်တွေပြန်ကြည့်နေကလေးရဲ့အဖေကိုပြန်ကြည့်နေပါကွယ်အော်ဟုတ်ကဲ့ကျွန်တော်တို့ကလွယ်ပြန်လည်းပြန်လာယူပါအော်အေးဟုတ်လားတချို့ကလေးကပြန်လာမယူသေးဘူးသူကဒီမှာနေအောင်မလားတကယ်ချင်းနေစကားပြောကြအောင်မလားဘာလို့မှမသိပါဘူးကွယ်ဒီချက်ငန်းနေလုံးမလားမသိဘူးဘာလို့ပြန်ကလေးကပြန်လို့ရတယ်နော်ဟုတ်ကဲ့ကျွန်တော်တို့ကပြန်ဖို့အော်အေးအဲ့ဒါလည်းလွယ်ကြည့်ယူရနော်ဟုတ်ကဲ့အဲ့ဒါဒီနေ့လည်းငါတို့ခောက်ဆွဲစားမယ်ဟဲ့အေးစားမယ်ငါတို့ခောက်ဆွဲဟောတကားဘာလည်းတက်နေပြီဒီမှာငါရဲ့ဆိုင်ကလေးပဲအမကထုံလေးရဆရာပြောကြဘယ်နည်းကြည့်လို့ရမလဲဆိုလားအဲ့ဒါဆရာကကျွန်တော်မပြောမယ်ဟာဘယ်နည်းကြည့်လို့ရမလဲဆိုတာကိုအဖြေအမတ်တွေကိုပြောဟာဆရာတောင်းတော့နေကြည့်ဆရာအဖြေကျွန်တော်တို့ကအမတ်တွေကိုလေဘယ်နည်းသွားကြည့်လို့ရမလဲမနေ့ဘယ်နည်းမနေ့ပြန်လောက်လာကြည့်လိုက်နော်ဆရာတို့ကဒီနေ့ကဒီဝေးအားလုံးပေါင်းပြီးတော့စစ်မှာဆိုတော့မြန်လောက်မယ်သိလားအော်ဟုတ်ကဲ့ဆရာအဲ့ကျေးဇူးပါနော်ကျွန်တော်ခွင့်ပြုပါဦးအေးအေးဆရာမနေ့ပြန်ပဲအချိန်လောက်လေမနေ့ပြန်3နာရီလောက်လာကြည့်လိုက်နော်နေ့လေဟုတ်ကဲ့ဆရာအဲ့ဒါကျွန်တော်ခွင့်ပြုပါဦးနော်အေးအေးဟဲ့ဘယ်နေ့ကကြည့်လို့ရမှာလဲလေမနေ့ပြန်3နာရီရဲ့အဲ့တော့ခေါက်ဆွဲဘက်ကမလိုက်ခဲ့
နေ့ကအစောကြီးပဲတော့အစောကြီးနားရဲအဲ့တော့ဘာလို့လဲကောင်းမလဲခေါက်ဆွဲဆမ်မွေးလည်းပြီးပြီဆိုတော့ငါတော့ဆမ်မွေးဝိုင်းဒီနာကုမ္ပဏီမှာပဲလုပ်တော့မှာလေနင့်ကလည်းဟိုတစ်ခါတော့ပြောပွေတယ်နဲ့ဟုတ်တယ်လေငါလည်းပြောပွားရဲအဲ့ကုမ္ပဏီမှာငါရဲ့အကိုရှိရဆိုပြီးတော့နင့်အေးအမပဲငါတော့လုပ်မယ်အေးအဲ့ဆိုငါလည်းအမပဲလုပ်မှာလေအမပဲကုမ္ပဏီလုပ်ပဲလုပ်တော့မယ်အေးငါပဲအဲ့ငါရောဆမ်မွေးမှာဟိုပါပေါ့ဆမ်မွေးရဖြစ်တယ်ငါတော့စီးပွားရေးလုပ်မှာဆိုတော့ eco ပဲရွေးလိုက်မယ်အေးဟုတ်တယ်ငါပဲလေငါရစီးပွားရေးလုပ်မှာဆိုတော့ eco ပဲရွေးရမှာဟောထားပဲငါမလိုက်တော့မယ်အဲ့ဒါဆမ်မွေးတော့နောက်တစ်ခုခောက်ဆွဲလေးမှာဟာရပြီငါစားတော့တော်တော်ကောင်းတယ်ငါလည်းဆိုတော့ပေါ်ခွင့်ရတယ်ဝယ်စားလေးအေးငါလည်းတော်တော်စားလို့ကောင်းတယ်နော်တွဲစားရကောင်းမှမသိဘူးအေးကမ်းလိုက်တာငါတော့စားလို့ပြီးငါလည်းပြီးလေအဲ့ဆိုရင်လာပြန်မယ်ဟာကျက်ဘာလို့နီးနာမတယ်မဟုတ်ပါလားပတ်နေရလေငါဆိုင်ကစီးတယ်လို့ဟာပြင်းလို့ဟဲ့မရှိမှာကားအမလေးဟဲ့ညကားတက်တော့မှာပဲအဲ့ဒါငါညို့တနေရာပြမယ်ငါတို့ဟိုကငါတို့အသက်ဆုံးအိမ်လေးသွားကြမလားအေးငါသွားမယ်အဲ့လိုသွားမယ်ဒီကနေသွားမယ်အသက်ဆုံးအိမ်သွားမယ်အော်တိုက်ပြန်ပြီဟာပြေးပါပြီကိုရပြန်ပြီတော်လေးတော့ဒီခေါက်တော့မကြိုက်တော့လို့သွားမယ်သွားပြီးရင်ဒီဘက်လမ်းကိုလာမယ်ဒီဘက်လမ်းကိုဝင်မယ်ဒီဘက်လမ်းကိုမဟုတ်ဒီတခါးလေးလာဘလို့လေးလဲအဲ့ဒါလေးကိုကြော်မယ်ငါပေါ့ဒါလေးကိုကြော်မယ်ကြော်ဖို့ဒီလမ်းထဲကိုဝင်မယ်ပေါ့နော်အဲ့ဒါကိုကြော်မယ်ဒီလမ်းထဲကိုဝင်မယ်ဒီလမ်းထဲကိုဝင်သွားရင်အသေးမအင်ကြီးရောက်ပြီရောက်ပါဒီလမ်းထဲဝင်သွားအမေရဲ့ညရမူးထုတ်တော့ဒါပေမဲ့ဟဲ့ညမူးထုတ်တော့တနားရွေးရှိတယ်အေးဟုတ်သားလေအဲ့နာဟဲ့အသေးအိမ်လေးရောအေးဟာတွားပြီလမ်းမဝိုင်းနေတူရဲ့ညောင်းလုံးလိုက်ပြန်မယ်ဆွဲငါစားတယ်လို့ပြီးမယ်အော်လမ်းကွဲရလေးနဲ့တူရဲ့ငါမေ့နေဟုတ်တယ်ဒီလမ်းကွဲရလေးနဲ့တူဟုတ်တယ်နော်ဒီလမ်းကွဲရလေးပါမယ်တော်တော်လေးပါမယ်ဟာရှင်းရတယ်ဆိုဟုတ်တယ်မှန်သွားရင်ကလမ်းမကွေးလိုက်လို့တန်းတန်းကွာလိုက်လို့နော်တကယ်လမ်းကွေးရပါရဲ့အမှအရင်တွေ့ရတဲ့လမ်းမျိုးကွေးရတယ်နောက်ပြီးဒီမှာသဲပေါင်အိမ်လေးတော်မိုက်တယ်ငါတို့ထဲဝင်ကြည့်မယ်ဝေါတော်မိုက်တယ်ချယ်ရီပန်းနေရောအဲ့ငါတို့အရေးကြီးပြောတာရှိရလားငါပြောမယ်နော်ဘာပြောမှလဲဆိုတော့အောက်ရောက်မှပြောပြမယ်နော်ဒီကသွားမှာဘာပြောမှလဲဆိုတော့ငါနေကိုချစ်တယ်အလားဟမ်ဟုတ်တယ်ဟာဟိုကငါနေကငယ်လေးကပေါင်းလာတယ်လေအဲ့တော့ငါနေကိုတန်ရုံးစင်ကြီးဖြစ်သွားပြီငါလည်းနေကိုချစ်ပါတယ်ဟမ်တကယ်ပြောရလားအေးဟုတ်တယ်တကယ်နော်အေးဟုတ်တယ်ငါဝမ်းသာလိုက်တာနာအဲ့ဆိုရင်ကျငါတို့အိမ်ပြန်ကြမယ်လေညာမိုးထုတ်တော့မယ်အေးအဲ့ဆိုပြန်မယ်ဒီပြောရတကယ်နော်အေးလို့အဲ့ဆိုပြန်မယ်ပါမယ်မြန်သွားမယ်မြန်သွားမယ်ပြန်မယ်ဆိုအမေဒီလမ်းလေးကနေပြန်ဒီလမ်းလေးကနေပြီးတော့ဟိုဘက်ကိုထိုးပြီးအမလေးပြန်မယ်မောက်ပြန်ပြီတနေ့ကတော့နည်းတော့3ခါလောက်မောက်လိုက်မနေနိုင်ဟာဆိုင်ကမောက်သွားရဲ့အဲ့ဒါလေးငါတို့လက်ဆက်ပြီးပြန်ရအောင်မယ်ဟာ
ဆိုင်ကဘယ်လိုရအောင်လဲနဲ့အဲ့ငါတို့ဒီတိုင်းမပြန်အောင်နန်း6လုံးပြန်မအောင်ငါထားနဲ့ပြန်မှာပေါ့တုံးပြန်နဲ့အဲ့ငါတို့ကိန်းမို့ထားကြမလားအေးကိန်းမို့ဝယ်ထားမယ်ဒီငါမရှိညီမလေးဆိုင်ကမြဲဝယ်မလဲမသိဘူးဟွာကိန်းမို့လေးလိုချင်လို့ဟုတ်ကဲ့ကိုအဲ့ဒါကြည့်ပါနော်တခြားစကူရကိတ်ရဲ့ချောကလက်ကိတ်ရဲ့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုခုလိုအားပေးလို့အဲ့ဒါနေချောကလက်တဲ့ကြဆိုတော့ချောကလက်စားငါတို့ထားပဲစားရမယ်ရမ်းကောင်းတယ်စားမလားဟမ်စားပါဘူးအဲ့ဆိုရင်ပြန်မယ်အော်မင်းတို့ဆိုင်ကမှမပါတော့မယ်ရောက်ပြီအနာငါ့ကိုအင်းကြီးလိုက်ပို့ပေးလို့ကျေးဇူးတင်ပါတယ်ရပါတယ်နော်အဲ့ဆိုဘိုင်ဘိုင်ရေမိုးချိုးလိုက်ပါဦးမယ်လေဒီချိုးမယ်ဒီချိုးပွားဆိုအင်းကြီးမြန်လဲရမယ်ညာရဲ့အင်းကြီးဒါလေးမယ်ကအိတ်တော့မယ်အဲ့လိုပြောဖြစ်နေချက်ကငါ့ကိုဘယ်လိုစကားကြီးမျိုးပြောလိုက်ကြပါလဲလေကွန်ပျူတာလေးလုံးငါမအဲ့ပြောင်းအဲ့လိုရမယ်လေကျမလေးဒီနေ့စာပုံမြင်လေးကရောပြီးဆုံးပါပြီဆုံးကြည့်ကြည့်ဝေးရဲ့လူကြကျေးဇူးတိုင်းကိုကျေးဇူးတင်ပါတယ်ဘိုင်